မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ YouTube channel မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုဒ္ဓဖြစ်မျှဝေပေးချင်တာကတော့ engine ရဲ့ lubrication စနစ်ချောစီစနစ်မှာအရန်ကိုအရေးပါတဲ့ပစ္စည်းတစ်ခုဖြစ်တဲ့ engine wine ပန့်ပြတ်တဲ့အခါမှာဘာတွေဖြစ်နိုင်လဲဒါနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုဒ္ဓဖြစ်မျှဝေပေးချင်တာပဲဖြစ်ပါတယ်engine wine ပန့်ဆိုတာကတော့ engine ရဲ့ lubrication စနစ်မှာအရန်ကိုအရေးပါတဲ့ပစ္စည်းတစ်ခုဖြစ်ပါတယ် engine wine ပန့်ကနေပြီးတော့ engine wine ကန်ထဲမှာရှိနေတဲ့ engine wine ကိုစုပ်ယူလိုက်မယ်စုပ်ယူပြီးတော့ engine wine filter ကနေပြီးတော့စစ်မယ်စစ်ပြီးတော့ engine wine line အသီးသီးကို pressure နဲ့တွန်းတင်ပြီးတာပဲဖြစ်ပါတယ်တကယ်လို့ engine wine ပန့်မှာပြစ်ချက်ရှိနေတဲ့အခါမှာ engine wine ပန့်ကနေပြီးတော့ pressure နဲ့ engine wine တွေကိုတွန်းတင်မပေးနိုင်တဲ့အခါမှာ C line အသီးသီးကို engine wine မရောက်တဲ့အတွက်လေပတ်နေတဲ့အစိပ်ပိုင်းတွေကပျက်စီးနိုင်တာပဲဖြစ်ပါတယ်ဒါဆိုရင်တော့ engine ကလည်းပျက်စီးနိုင်တာဖြစ်တဲ့အတွက်ကို engine အကြီးစားပြုပြင်ရတဲ့အဆင့်ထိဖြစ်နိုင်ပါတယ်ဒါကြောင့်မို့ engine wine ပန့်ပြတ်တဲ့အခါမှာ engine မှာပြဿနာများစွာကိုကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်ဒါအပြင်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာ engine wine ပန့်ပျက်စီးစေနိုင်တဲ့အကြောင်းရင်းတွေရဲ့ engine wine ပန့်ပြတ်တဲ့အခါမှာကြုံတွေ့နိုင်တဲ့အကြောင်းတွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုဒ္ဓအဖြစ်မျှဝေပေးချင်တာပဲဖြစ်ပါတယ်ဒါကတော့ engine wine ပန့်ပဲဖြစ်ပါတယ် engine wine ပန့်ကတော့ပုံစံမျိုးမျိုးရှိပါတယ်ကားရဲ့ model ပေါ်မူတည်ပြီးတော့ engine မျိုးစားပေါ်မူတည်ပြီးတော့ engine wine ပန့်ရဲ့ပုံစံတွေကတော့အမျိုးမျိုးပဲရှိပါတယ်များသောအားဖြင့် engine wine ပန့်ကို crankshaft ရဲ့လေပတ်မှုနဲ့လေပတ်စီတာပဲဖြစ်ပါတယ်တော်တော်များများ engine တွေမှာကတော့ engine wine ပန့်က crankshaft မှာတက်ဆင်ထားတာပဲဖြစ်ပါတယ် crankshaft လဲတဲ့အခါမှာဆိုရင် engine wine ပန့်ကလည်းလဲတဲ့ engine wine ပန့်လဲပြီးတော့tanki ထဲမှာရှိနေတဲ့ engine wine တွေကိုစုပ်ယူပြီးတော့ engine wine line တီးတီးကိုဒီလိုပုံစံပို့ပေးနေတာပဲဖြစ်ပါတယ်ဒီနေရာကတော့ engine wine ပန့်ပဲဖြစ်ပါတယ်ဒီနေရာကတော့ wine ပန့်လို့ခေါ်တဲ့ engine wine ကန်ပဲဖြစ်ပါတယ်ဒီနေရာလေးကတော့ wine strainer ပဲဖြစ်ပါတယ် engine wine ပန့်ကနေပြီးတော့ engine wine တွေကို engine wine ကန်ထဲမှာရှိနေတဲ့ engine wine တွေကိုစုပ်ယူလိုက်တဲ့အခါမှာ wine strainer ကနေပြီးတော့မှတက်ဆင် engine wine ပန့်ကိုရောက်မယ် engine wine ပန့်ကနေပြီးတော့မှသက်ဆိုင်ရာစီလိုင်းတီးတီးကိုပို့ပေးတာပဲဖြစ်ပါတယ် engine wine ပန့်နားမှာဆိုရင်တော့ wine pressure regulator bar ဆိုပြီးတော့ရှိပါတယ် relief bar လို့လည်းခေါ်ပါတယ် engine wine ရဲ့ pressure ကသတ်မှတ်တဲ့ပမာဏထက်များသွားတဲ့အခါမှာ pressure relief bar ကနေပြီးတော့မှ engine wine တွေကို wine ပန့်တွေကိုပြန်ပို့ပေးတာပဲဖြစ်ပါတယ် engine wine ပန့်ကနေပြီးတော့တွန်းတင်လိုက်တဲ့စီတွေက engine wine filter ကနေပြီးတော့မှသက်ဆိုင်ရာစီလိုင်းတီးတီးကိုပို့ပေးတာပဲဖြစ်ပါတယ် engine wine line တီးတီးကိုပို့ပေးတာပဲဖြစ်ပါတယ်သက်ဆိုင်ရာ engine wine line တီးတီးကိုပို့ပေးပြီးသွားတဲ့အခါမှာ engine wine တွေက wine ပန့်တွေကိုပြန်လဲရောက်ရှိတာပဲဖြစ်ပါတယ်ဒါကတော့ engine wine ပန့်ရဲ့အလုပ်တဲ့ပုံစံပဲဖြစ်ပါတယ် engine wine ပန့်မှာများသောအားဖြင့် trochoid တိုက်လို့ခေါ်တဲ့ rotary ပုံစံရဲ့ gear တိုက်ရယ်ဆိုပြီးတော့အများဆုံးအသုံးပြုကြတာပဲဖြစ်ပါတယ်ဒါကတော့ engine wine ပန့်ပဲဖြစ်ပါတယ် engine wine ပန့်မှာဆိုရင်တော့ဒါကတော့ engine wine ပန့်ရဲ့အပေါ်ကကာဘာဖြစ်တဲ့အတွက်ကိုနက်တွေနဲ့ကျက်ထားတာပဲဖြစ်ပါတယ်ဒီနေရာကတော့ wine strainer ရဲ့ pipe ပဲဖြစ်ပါတယ် picket ကျူပဲဖြစ်ပါတယ်ဒါကတော့ engine ရဲ့ရှေ့ဘက်ချက်မှာ engine wine ပန့်ကိုတက်ဆင်အသုံးပြုထားတာပဲဖြစ်ပါတယ်တချို့ရဲ့ engine တွေမှာဆိုရင်တော့ engine ရဲ့ရှေ့ချမ်းကာဘာမှာ engine wine ပန့်ကိုတွဲပြီးတော့တက်ဆင်ထားတာပဲဖြစ်ပါတယ်ချို့ရဲ့ engine တွေမှာဆိုရင်တော့ engine wine ပန့်ကိုသီးသန့်တက်ဆင်ထားပြီးတော့မှ chain သို့မဟုတ် gear နဲ့လဲပတ်ပြီးတော့မှ engine wine ပန့်ကိုလှုပ်လှုပ်စီတာပဲဖြစ်ပါတယ်ဒါကတော့ engine wine ပန့်ပျက်စီးနေတဲ့အနေအထားပဲဖြစ်ပါတယ် engine wine ပန့်ကဒီလိုပုံစံမျိုးပွန်းစားနေတယ်ဆိုလို့ရှိရင်တော့အခြေအနေမကောင်းပါဘူး engine wine pressure လည်းကျသွားမှာပဲဖြစ်ပါတယ် engine wine pressure ကျသွားတယ်ဆိုရင်တော့ engine wine မီးကိုလည်းလင်းစေမှာပဲဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ engine wine line မှာဖိအားကျသွားတာဖြစ်တဲ့အတွက်ကားမောင်းတဲ့သူကိုအတိပေးဖို့အတွက်ကားရဲ့ဒိုင်ခွက်မှာကြော့ပုံစံ engine wine မီးလင်းလာမှာပဲဖြစ်ပါတယ် engine wine pressure ဝင်မီးလင်းနေပြီဆိုရင်တော့ကား engine ကိုချက်ချင်းရပ်တန့်ပေးဖို့လိုအပ်တာပဲဖြစ်ပါတယ်ဒီလိုအနေထားဆိုရင်လည်း engine wine ပန့်ရဲ့မျက်နှာပြင်တွေကအဆင်းရာတွေထင်နေတာပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်လည်းအခြေအနေမကောင်းပါဘူး engine wine ရဲ့ pressure ကကျစေနိုင်တာပဲဖြစ်ပါတယ် engine wine ပန့်ရဲ့အတွင်းထဲမှာရှိနေတဲ့ rotor က crankshaft နဲ့လဲတယ် crankshaft လဲပတ်မှုကြောင့်ဒီ rotor ကလဲမယ် gear ကလဲမယ်လဲတဲ့အခါမှာပြင်ဘက်မှာရှိနေတဲ့ outer rotor ကလည်းလိုက်လည်မှာပဲဖြစ်ပါတယ် outer gear ကလည်းလိုက်လည်မှာပဲဖြစ်ပါတယ်အဲ့လိုပုံစံမျိုးလိုက်လည်ပြီးတော့မှ engine wine ကန်ထဲမှာရှိနေတဲ့ engine wine တွေကို pressure နဲ့စုပ်ယူလိုက်ပြီးတော့မှသက်ဆိုင်ရာစီလိုင်းတီးတီးကိုပို့ပေးတာပဲဖြစ်ပါတယ် engine wine ပန့်ပြတ်တဲ့အခါမှာကတော့ပြဿနာပေါင်းစုံကိုကြုံတွေ့စေနိုင်တာပဲဖြစ်ပါတယ်နံပါတ်1အနေနဲ့ကတော့ engine wine မီးကိုလင်းစေမှာပဲဖြစ်ပါတယ်မိတ်ဆွေတို့အနေနဲ့အထက်မှာရှင်းပြခဲ့လို့ engine wine မီးလင်းနေပြီဆိုရင်တော့ engine ကိုချက်ချင်းရပ်တန့်ဖို့လိုအပ်တာပဲဖြစ်ပါတယ်
ဘာကြောင့်လဲဆိုတော့ engine oil မီးလင်းနေတယ်ဆိုတာကတော့အများဆုံးဖြစ်နိုင်တဲ့ပြစ်ချက်က engine oil ပဲနည်းနေရလားဒါမှမဟုတ်ရင် engine oil ပတ်မှာပဲပြစ်ချက်ရှိနေရလား engine oil filter မှာပဲပြစ်ချက်ရှိနေရလားဆိုတာကိုစစ်ဆေးပေးဖို့လိုအပ်တာပဲဖြစ်ပါတယ်ဒီကတော့ engine oil မတက်တာကြောင့်ဒီပြဿနာတက်တာပဲဖြစ်ပါတယ်ဒါကြောင့်မို့ engine oil မီးလင်းနေပြီဆိုရင်တော့မိတ်ဆွေတို့အနေနဲ့ကား engine ကိုချက်ချင်းရပ်တန့်ပြီးတော့စစ်ဆေးပေးဖို့လိုအပ်တာပဲဖြစ်ပါတယ်နံပါတ်2အနေနဲ့ကတော့ဆက်တန်ကျန်းတဲ့ပြဿနာကိုလည်းကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်engine oil ပတ်ပြစ်ချက်ရှိတဲ့အခါမှာလေပတ်နေတဲ့အစိပ်ပိုင်းတီးကြားထဲမှာချောစီအဖြစ်မပို့ပေးနိုင်တာဖြစ်တဲ့အတွက်ကိုလေပတ်နေတဲ့အစိပ်ပိုင်းတွေကလည်းစားကုန်မယ်အဲ့ဒီအခါမှာဆက်တန်ကျန်းတဲ့ပြဿနာကိုလည်းကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်နံပါတ်3အနေနဲ့ကတော့ engine အပူလွန်ခဲ့တဲ့ပြဿနာ overheating ပြစ်ချက်ကိုလည်းကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်ဒီပြစ်ချက်ကလည်း engine oil ကောင်းကောင်းမရောက်တဲ့အတွက်ကိုလေပတ်နေတဲ့အစိပ်ပိုင်းတီးကပုတ်တိုက်မှုဖြစ်တဲ့အဲ့ဒီအခါမှာ engine ကအပူလွန်ခဲ့လာမယ်ကြာလာရင်တော့ engine ကလုံးဝထိုးရက်သွားမှာပဲဖြစ်ပါတယ်ဒါအပြင် engine အပူလွန်ခဲ့မှုဖြစ်တဲ့အခါမှာလည်း engine မှာတက်ဆင်ထားတဲ့တချို့ဆန်ဆာတွေလည်းပျက်စီးနိုင်ပါတယ်ဒါအပြင် engine လည်းအကြီးစားပြုပြင်ရတဲ့အဆင့်ထိဖြစ်နိုင်ပါတယ်ဒါကြောင့်မို့ engine oil ပတ်မပြတ်အောင်တေချာ Q စိုက်တင်တာပဲဖြစ်ပါတယ်နံပါတ်4အနေနဲ့ကတော့ engine oil ပတ်ရဲ့ပြစ်ချက်ကြောင့် engine ထိုးရက်တဲ့ပြဿနာကိုလည်းကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ engine oil ပတ်ကိုတေချာ Q စိုက်ဖို့လိုအပ်တာပဲဖြစ်ပါတယ်နံပါတ်5အနေနဲ့ကတော့ engine ထဲမှာလေပတ်နေတဲ့ bearing တွေကလည်းစားသွားနိုင်တာပဲဖြစ်ပါတယ်ဒါအပြင်ပင်စင်တွေစလစ်တွေကလည်းဖမ်းသွားနိုင်ပါတယ်ဒါဆိုလို့ရှိရင်တော့ engine ကပြန်ကန်ရလို့တော့မှရချင်မှရတော့မှာပါဘာကြောင့်လဲဆိုတော့အကြီးစားလုံးဝပျက်စီးသွားတယ်ဆိုရင်တော့ engine အလုံးချင်းရတဲ့အဆင့်ထိဖြစ်နိုင်ပါတယ်ဒါကြောင့်မို့ engine oil ပတ်ကိုတေချာ Q စိုက်တင်တာပဲဖြစ်ပါတယ်ဒါအပြင် engine oil ပတ်ရဲ့ပြစ်ချက်ကြောင့် engine မှာတက်ဆင်အသုံးပြုထားတဲ့တချို့ရဲ့စနစ်တွေမှာလည်းအလုံးမလုံးဘူးဥမာအနေနဲ့ဘာမတေးစနစ်တွေ VVDI စနစ်တွေကလည်း engine oil ရဲ့ pressure နဲ့အဓိကလှုပ်ဆောင်ပေးတာဖြစ်တဲ့အတွက် engine oil ပတ်မှာပြစ်ချက်ရှိနေတဲ့အခါမှာအဲ့ဒီစနစ်တွေအလုံးမလုံးတဲ့အတွက်ကိုစီစားများတဲ့ပြဿနာကိုလည်းကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်ဒါအပြင် engine တုံတဲ့ပြဿနာတွေ engine ဆွဲယုံကြတဲ့ပြဿနာတွေလည်းကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ engine oil ပတ်ကိုစစ်ဆေးပေးဖို့လိုအပ်တာပဲဖြစ်ပါတယ်engine oil ပတ်ပျက်စီးနေနိုင်တဲ့အကြောင်းရင်းတွေအများကြီးပဲရှိပါတယ်အဲ့ဒီထဲကမှ engine oil ရဲ့ filter ပိတ်တာကြောင့်လည်း engine oil ပတ်ပျက်စီးနေနိုင်ပါတယ် engine oil filter ကပုံမှန်ဆိုရင်တော့ engine oil လဲတဲ့အခါတိုင်း engine oil filter ကိုပုံမှန်လဲပါတယ်ဒါပေမဲ့ engine oil လဲတဲ့အခါတိုင်း engine oil filter ကိုမလဲဘဲနဲ့ဒီတိုင်းပစ်ထားတယ်ဆိုလို့ရှိရင်တော့ engine oil filter ကအတွင်းထဲမှာလုံးဝပိတ်သွားတယ်အဲ့ဒီအခါမှာ engine oil ပန့်ကလည်း pressure တွေများပြီးတော့ engine oil ပန့်ကိုပျက်စီးစေနိုင်တာပဲဖြစ်ပါတယ်နောက်တစ်ချက်အနေနဲ့ကတော့ engine oil line တွေကကြီးတွေပိတ်တာ engine oil line တွေမှာဆိုရင်တော့ဂျိုးတွေပိတ်နေတာဒီလိုပုံစံမျိုးပြစ်ချက်တွေကြောင့်လည်း engine oil ပန့်က pressure များပြီးတော့ engine oil ပန့်ကိုမြန်မြန်ဆန်ဆန်ပျက်စီးစေနိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ engine oil ကိုပုံမှန်လဲပေးဖို့လိုအပ်တာပဲဖြစ်ပါတယ်အမျိုးအစားညံ့တဲ့ engine oil တွေဒါမှမဟုတ်ရင် engine oil ကိုပုံမှန်မလဲပန်းနဲ့ပစ်ထားတဲ့အခါမှာ engine မှာဒီလိုပုံစံဂျိုးတွေတက်စီမှာပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ engine oil line တွေလည်းပိတ်စေနိုင်တာပဲဖြစ်ပါတယ်နောက်တစ်ချက်အနေနဲ့ကတော့ engine oil ကိုပုံမှန်မလဲဘဲနဲ့ဒီတိုင်းပဲအချိန်ကာလကြာကြီးအသုံးပြုတဲ့အခါမှာ engine oil တွေကလည်းမဲညစ်သွားတယ်အဲ့လိုပုံစံမျိုး engine oil တွေမဲညစ်သွားတဲ့အခါမှာကြာလာရင် engine oil ပန့်လည်းမျက်နှာပြင်တွေစားပြီးတော့ပျက်စီးနေနိုင်တာပဲဖြစ်ပါတယ် engine oil ထဲမှာပါဝင်နေတဲ့အမှုန်တွေက engine oil ပန့်ကိုလည်းပျက်စီးနေနိုင်တာပဲဖြစ်ပါတယ်နောက်တစ်ချက်အနေနဲ့ကတော့ engine အပူလွန်ကဲပြီးတော့လည်း engine oil ပန့်ကိုပျက်စီးစေနိုင်ပါတယ် engine oil ပန့်ပြတ်တာကြောင့်လည်း engine အပူလွန်ကဲနိုင်ပါတယ်ဒီနှစ်ခုကဆက်နေတာဖြစ်တဲ့အတွက်မိတ်ဆွေတို့အနေနဲ့အပူလွန်ကဲမှုမဖြစ်အောင် engine အပူလွန်ကဲမှုမဖြစ်အောင် engine overheat မဖြစ်အောင် Q စိုက်ပေးဖို့လိုအပ်တာပဲဖြစ်ပါတယ်engine overheat ဖြစ်တဲ့အခါမှာလည်းတခြားသောအစိပ်ပိုင်းတွေပျက်စီးစေနိုင်လို့ engine oil ပန့်လည်းနာစေနိုင်တယ် engine oil ပန့်လည်းပျက်စီးစေနိုင်တာပဲဖြစ်ပါတယ်ဒါတွေကိုမိတ်ဆွေတို့အနေနဲ့တေချာ Q စိုက်ဖို့လိုအပ်တာပဲဖြစ်ပါတယ်ဒါကတော့ engine oil ပန့်ဘာကြောင့်ပျက်စီးရတာလဲ engine oil filter တွေပိတ်နေတာ engine oil line တွေမှာကြီးတွေပိတ်နေတာ engine oil မလဲတာကြာတာ engine အပူလွန်ခဲ့တာဒီလိုပုံစံမျိုးပြစ်ချက်တွေကြောင့် engine oil ပန့်ကိုပျက်စီးစေနိုင်ပါတယ်ဒါအပြင် engine oil ပန့်ရဲ့တက်တန်းကြောင့်လည်း engine oil ပန့်ကိုပျက်စီးစေနိုင်တာပဲဖြစ်ပါတယ်ဒါကတော့တက်တန်းကြောင့်ပြတ်တာဖြစ်တဲ့အတွက်သိပြဿနာမရှိပါဘူးဒါပေမဲ့မိတ်ဆွေတို့အနေနဲ့အထက်ပါ၄ချက်ကြောင့်filter တွေပိတ်တာ engine oil line တွေကြီးပိတ်တာ engine oil ပုံမှန်မလဲတာ engine အပူလွန်ခဲ့တာဒီလိုပြစ်ချက်တွေကတော့မိတ်ဆွေတို့အနေနဲ့ Q ဆိုင်ရမယ့်အချက်တွေပဲဖြစ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုသူတဖြစ်မျှဝေပေးခဲ့တာကတော့ engine oil ပန့်တွေပြတ်တဲ့အခါမှာဘာဖြစ်နိုင်လဲဒါနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုသူတဖြစ်မျှဝေပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ